present, Harry. Oh, Nico, Pakuiro, Mesora. Okay, so, Panada Garo. Off lane, so, no, okay, so, Pokemon, I may, please. Okay, either Fabla, try not trying as of him later, I'm gonna move. But yeah. လုံးချင်တာလေအများကြီးလုံးလို့ရသူတို့ဒရက်ကဟုတ်တယ်တဲ့မလားဟိုကိုရီခမန်းခတ်တယ်ဟိုအဲ့အဲ့အဲ့တွက်လေအဲ့ဒီဥစ္စာအသာကြပြောင်းနိုင်ဟုတ်တယ်ခမန်းခတ်လို့ပါသေးလားဟိုမှာဝမ်ဘယ်လိုဂျန်ဂလာလို့လူဒီကောင်းဂျန်ဂလာလို့လူနဲ့လုံသွားတဲ့အကွက်မျိုးဆိုတော့နီကိုပကွေရောလည်းလမ်းမတော်ဒီစေးပဲပေးခံနေရတယ်နော်ဒါရိုက်တာစတရိုက်တိချာမဖောက်ဘလားဇဇူရာဒီလိုက်ရပြီလူကြီးနဲ့ကြတော
ကသွားပြီဗောဘာတွေလုံနေတာလဲဘာတွေလုံနေတာလဲတာကြီးတို့ဘာတွေလုံနေကြတာလဲဘလက်လောက်ပါအောင်တာကြီးဘလက်ကဲပေါ့အော်အဲ့လိုတော့မဟုတ်လေတာကြီးတွေ ਨੇ ဟိုတက်မလားဘလူကို drumbeat ကအားရတယ်လို့လည်းမဟုတ်ဘူးတက်မလားကြောင်ပြောင်နေတယ်ကိုဘာလို့လဲဘာပြောလို့ပြောမှမသိဘူးအဲ့ drumbeat ကိုသူ drumbeat ကဒီချိန်ကျောင်းရမှာဒါပေမဲ့လေအဲ့လိုပကွေကိုတွေပါကြီးကြတော့လေဘာ ruby တွေပြန်ထောက်တာပါညာနေဆိုတော့အဲ့လိုကြီးလုံးဖြစ်မှာမဟုတ်ဘူးဟုတ်တယ်ဆိုတော့ပြောပြောမှာတော့စောစောနေပါသေးတယ် UK နှစ်ကောင်လောက်ပေးထားတာဆိုတော့ရတတေလောက်တော့စားတော့ကြည့်ရတော့မယ်ပေါ့နော်ကဲဆိုတော့ Nico No Ghost Strike တော့မရသေးဘူးဒီဘက်မှာတော့တတေရောစဆနည်းနည်းလေးကြည့်နေတဲ့ယူဆောင် Dragon Day အဲ့လေတော့လေတိုင်းနဲ့မနော် For Bit Arcane Shield Strike လေးတော့ဒီတိုင်းလေးပဲစားထားတယ်ပေါ့နော်အဲအေးဟွာမှာတော့ရပါပြီနော် Aizen လား Aizen လားဒီကောင်တို့မယ် Aizen Aizen Yeah Aizen Dragon Form ရပါပြီဗျမြင်လိုက်တယ်ဆိုတော့ Level 4 Aizen Iron Orphan ခဏနေရမယ် For Bit နေနေတော့ Best Way ကိုထားလဲလုံးတော့မလုပ်သေးပါဘူးဆိုတော့ဒီမှာစားစားတာတယ်ရီထရီတိုင်းလက်လက်ပပလေးပေါက်ပြလိုက်ဒါပေမဲ့အန်စတန်နေအရင်ပေးခံနေရတယ်ပဲဘနနာဖိုင်နယ်လုံးဝင်လာတော့တော်တော်လောက်သွားပြီလို့ပြောလို့ရပါပဲရူဘီသေဆုံးရီထရီပေါက်တာနည်းနည်းဆောသွားတယ်ဆိုပေမဲ့လေရပါတယ်ရရလိုက်တယ်လက်ခံပေးလို့ရပါတယ်နော်ဒလာအနေနဲ့ပဲရအောင်ယူပေးသွားရတယ်ပဲဆိုတော့ဒီဘက်မှာဘလူးဘတ်တွေတစ်ထက်ကြီးတန်နေတာကြီးဟီရိုကီတော့တော်တော်နဲ့ဒလာပါနော်ဘနနာတာကောင်းသွားတာဘနနာဖိုင်နယ်လို့ရတော်တော်လောက်သွားတာတူဝင်လာတဲ့တိုင်မီကတော်တော်ကြီးလန်းဝိုင်းနေပဲအောက်မှာစတစ်တကောင်အနေအများတယ်တာကြီးဖလင်ကနဲ့ထုတ်ပြန်ပြီဆိုလိုကြီးဒါ7မောက်တဲ့ပွဲဆိုတာရှားတယ်နော်ဘီဘီးစ်ဘီဘတ်စ်ပြောတာနော်ဘီဘီးပါပဲဘီဘီးစ်ဘီဘီးစ်ကဲနော်ကျွန်တော်မတ်စမန်နေရာမှာစားထုတ်လာတဲ့ဟဲရစ်ကတော့အာလီလီယာအဲ့လိုနှစ်ခါသေးတာကြီးကတော့တိတ်ပြုံးမကောင်းဘူးတတဲပတဲမှာနိုင်လိုက်တယ်ဟူကီကြီးရားလိုက်တယ်ဆိုပေမဲ့လည်းဂိုးလိမ့်မှာတက်ပြီးသွားတာကြီးကစစ်မပြေဘူးသေးတယ်ဒီနေ့ဒီလီရီပြဆောင်းပေါင်နေုံပဲမနေရလဲဟမ်အကောင်းว้าซ่าๆอะก่อนเฟคฟิลิปินล่ะมึงเนี่ยโอเคแล้วก็ดีซ่าๆเนี่ยวีทีเนี่ยส่วนเนาะพี่เองจอมมาเนี่ยก็เลยไอ้โหลမျိုးตะแกเยจုံล่ะในประเด็นมาส่วนมันเอามาป้องหน่อยคุณน่ะก็เลยกันก้าวน่ะดลาดาเมจเนี่ยเอาล่ะโอเคโหตัดเตไปเลยไอ้โหลရှင်อ่ะเนเนอีเวนต์ဖြစ်တယ်လို့ပြောအောင်มาบายพี่ๆดีเฉยเนี่ยก็เนเนเลยเซฟဖြစ်တယ်လို့ပြောလို့ရတယ်ဗောเนาะအရင်ကြီးလဲမွတ်နေတဲ့နေတာမျိုးမဟုတ်ဘူးဆိုတော့နီโกနေเนี่ยก็ဒီမှာဟန်ဒစတရိုက်တချောင်းတက်ရပါပြီเนาะဆိုတော့ไอเดียတော့ဟန်ဒစတရိုက်ပါပဲအရင်တော့တည်ထားတော့ခဏတော့ပြီးအောင်ဆက်မတော့ဆိုတော့ซ่าๆအနေနဲ့ကတော့ Andy Curious I'm a Harris I'm a Four Java Big Beast တေးမလို့မြောင်းလာမလားတေးဝါမလားမတေးသေးဘူးဒါပေမဲ့နောက်ဆုံးတစ်ချက်အောင်မှာတော့ပျောက်သွားရင်လည်းစတစ်ပါပါဆင်အဲ့တော့ပေးဖို့တော့ရှိတယ်နောက်မှာ knock on strike လေးနဲ့ပြန်ဟန်လာတယ်မပေါ်ဘစ်နီကိုတော့တတ်ပေးထားရင်နီကိုတတ်ပေးထားတယ်ဗောနော်ကျွန်တော်တို့ damage ကကျွန်တော်စတစ်ကိုပေးဖို့မလောက်သွားတာဗျာသေးလားဟုတ်တယ်နော်ဒီဘက် ruby ဆွဲပြီးတာလမ်းနေဆိုပေမဲ့လည်းနောက်က back damage တွေကနည်းနည်းလေးနောက်ကျနေနေတယ်ပဲကျွန်တော်ဘက်Nico ဝင်လာတဲ့ timing လေးတွေ knock out strike တွေနဲ့ရာယူကြီးတော်တော်များများပြင်ရလိုက်တယ်ပေါ့နော်။အဲ Nico knock out strike တွေကကောင်းသွားတဲ့ကြောင်း stick ကိုပေးတဲ့ damage ကမလောက်သွားတဲ့ကြောင်းကိုစိတ်ပူလိုက်တာ Ruby Eye offense ဆွဲတဲ့အချိန်မှာဟွာ BB's ကတော့အခုခံတော်ကိုလေးရိမ့်ပြီးတော့ဟော message exploit ကိုရှောင်ပြသွားတာမတည်တော်ဘူးနေတာ stick ကြီးက last hit တစ်ချက်ဝင်လာတော့မှပြတ်သွားမှန်းဒါတိသွားတာပေါ့နော်။ So final blow လာတယ်ဗျာ Aizen knock out strike jab တွေအောက်မှာတော့ Mega K Nico ပဲကျွန်တော်ထပ်မှပြီးတော့တိမ့်မိုက်သွားပြန်ပြီ Hiroki 412 Nico เนาะမိတ်လဲရတယ်အဲဂျန်ဂလာအနေနဲ့လေသူကပကူရိုတွေပါတယ်ဆော့ခဲ့ဘူးလားဆိုတော့เนาะဟုတ်တယ်အစ်မပြေနိုင်တာတော့မရှိဘူးချေတွေးတာမှရမှာသူယူလိုက် draft အရာဟိုဟာကဲထူတော့ထူတော့ထူတော့ retreat တာတယ် restart ကြွားပြီမရတော့ဘူး Ethan ပြန်ဗတ်မှရမယ်เนาะ Zazura အနေနဲ့လေသူကလည်းသူပဲရကျွန်တော်တို့ဂျန်ဂယ်ပဲပြန်တိုးလိုက်တာဆိုတော့တာတယ်ကတော့ဒီဘက်ကစစတော့ပါပဲဒလာအန်တဲ့ဗျဆိုတော့ဟိုဒီပွဲပကွီတို့ကလှုပ်ဖြစ်သွားတယ်လို့ပဲပြောရမလားမသိဘူးအာလီကင်းကလိုက်ထိုးနိုင်တာဆိုတော့လေသူတို့ပစ်တဲ့ dwarf ကတော့ညာအခုချိန်ကြီးတော့အဆင်ပြေနေတယ်ပေါ့နော်ဟိုအာလီနည်းနည်းလေးနိုင်ခဲ့တယ်ဆိုပေမဲ့လည်းညာသူတို့ထောင်သိမ်းတဲ့အချိန်မှာပြန်ထောင်အောင်ဆော့နိုင်တယ်ဆိုတော့လေညာတော့ဒါသူတို့ dwarf အရာတော့ဖြစ်တင်တယ်ကောင်းတယ်ဆိုတော့ဒီတက်ပို့ပြီးတော့ထပ်ဖြီတာတော့လုံမယ်ဗျဟိုဘက် mass man နဲ့ဆိုတော့ညာနီကိုနော်ကျွန်တော်တို့ပထမတော့တေးတော့တော့အစိုးရညာရှိရဆိုပေမဲ့လည်းဇလိုက်ဆိုသလို၄កောင်ပြန်ရတာတာဗျာသူ jab တွေ knock out strike တွေဒီတက်ပို့နာလာဖို့ရှိတယ်အဲတက်မလားဂျန်ဂလာတယောက်နေနဲ့ဆော့ခဲ့ဘူးတဲ့နီကိုဒီ
ဒီ ပကူရို ဟီရို ကို မကင် တက် စရာ အကြောင်း မရှိ ဘူး ဒါ တစ် ချက် ပေါ့ နော် ဒါ ကျွန်တော် တို့ ချင်း ချင်း နေလေ ပြော ပြတာ ပြီး လဲ တော့ main ပုံစံ မျိုး ဒါ အလယ် လမ်း မှာ level တွေ ပါ ရ လဲ တော့ ဟို တော် သိ ရှိ ရဲ့ အတွက် ကြ တော့ ထိုး လို့ က ကောင်း ပါ တယ် နော် jungle လို့ မျိုး ကြီး တော့ မဟုတ် ပင်မဲ့ ပေါ့ ကွာ ဥဆိုရင် တော့ ဒါ ဒလာ ဒလာ lane မှာ သွား ပြီး tower တွေ ချိုး ပြီး fan ပြီး ပါ ညာ နေ ဆိုတော့ ရာ တူ လဲ offline တကောင် offline တကောင် ပြောင်း ဆောင် နေ တာ နော် offline တကောင် ဒီ ပါ ရာ ကျွန်တော် တို့ identity damage တွေ တော့ ထွက် ထွက် လာ buy one တွေ ပါ main နေ ပြီ အိုင်ဇန် share ထိုး ခံ နေ ရ တာ ပဲ နော် So Delane ni ko win line ma so MR len la ma bat de Ethan pyaw wa bi Harris Zamafu aw ma Zazura chat pe la ya dilo di ba ma ro naw chan Bibis Stin ni ro buy one ni ro shin ni ro me da pick kaung ne bya sa sa oh ho ma ti wa u la ya te ro ma ti wa u Bibis show wa me ni le lut pe la ya de bo no ba phi tan ma de tan ni dai lou ya lai de mi ta wa wa pye ya lai da so ro ya game wa ro da phi tin phi da law ya phi nai ne so le naw ma ro naw 900 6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 00
ုံးတော့မှ refer လာတချက်တော့ bucket လေးတော့ထောက်လာခဲ့ပြီမလဲသူရှိမှလည်းတိုင်းမရှိဘူးဘာမှ Nico solo game ကြောင့် BB's ကိုထထိုးသွားပြန်ပြီเนาะ Nico တပွဲလုံး carry ပေးသွားတာပဲဒီပွဲအာပကွေရောလောက်ကွက်တည်းကြီးပဲပေါ့နော် Maxman ကဘာဆိုလို့တက်ပြီးွားဆိုတော့ဒါ Burmese Ghouls တော်တော်ကြီး van နဲ့ရွာဝိုင်းနေတယ်တတ်တာနေပါထက်ရွာပါပြီတကယ်ကောင်းတာညာ now what different ညာတော့ဒီတက်ပို့ပြီးများလာနိုင်ကြီးတော့ရှိတယ်ပေါ့နော်တတ်3ခါလုံးပေးထားရတယ်ဆိုတော့ဒီတကင်းသူတို့ရဲ့ Dyro Jungler Pick ကတော့အားလုံးဖြစ်တယ်ဆိုပေမဲ့လည်းကျွန်တော်ရန် Hugh Key တွေပါ final နိုင်တာမျိုးတော့မရှိဘူးဗျဆက်စုကတော့ stand နေကြောက် no goal strike ကလည်းဘာဖြစ်ဖြစ်အတော်အသင့် stand တာပဲလေတော့ဟုတ်တယ်ကြရပါရာဖယ်လာရီပိုင်းနဲ့ဆိုတော့ညာဒိုင်ရော့ကြီးအတင်းပြေးတိုးဖို့ကလည်းလွယ်တော့မလွယ်ဘူးပေါ့နော်မလွယ်ဘူးပိုဇီရှင်ပါညာပြောင်းယူလို့ကောင်းတယ် Holy Healing Movement Speed တွေပါတိုးပေးလိုက်ရင်ပေါ့လေအဲ့မှာ All Lane မှာတော့ Second Order လုံးထပ်ပြီးတော့ပဲချိုးထားပြီးတော့မဆဆအနေနဲ့ Hand ရေးတွေပြင်းနေနေပဲနော်ချိန်ယူပြန်အဲ့လိုမျိုးဖျဲချောက်လို့လည်းကောင်းတယ်ဗျာဒီလား Brass Bear ဆိုတော့ Bling ကလည်းဒီဘွဲမှာတော့သူ Reveler လေးကနော်ကျွန်တော်တွေဘာဖြစ်ပန်မှုမှုတခုရှိတယ်ရှစ်ကောင် Assistant နဲ့တစ်ခါပဲတည်လာတာဆိုတော့ dollar final blue ဖြတ်ခင်းမဲ့ပုံပဲဗျာဒီလိုအဲ့ပတယ်မှာကဲဆိုတော့ချက်မလားအော်သူတို့ law တော့မပါသေးဘူးနော်ဒီမှာ second tower တွေပဲ test try နေတာပုံလေးအောက်ကတော့ရလိုက်ပြီဆိုတော့ mid tower လောက်ပဲကျန်တော့မှာ second tower တွေမှာရဲ့ little gang draw ကတော့မလွယ်တော့ပါဘူးခတ်သွားပြီနော် brody 2 9နဲ့ချိန်ရောက်ရင်တော့မှာပြီဒီကောင်ကောင်းကောင်းမွန်မွန်လွတ်လွတ်ကျွတ်ကျွတ်ထူးခွင့်ရမလားဆိုတော့အာမမကန်ဟုတ်တယ်ဘွဲကကြောက်မယ်လို့ရှိရင်နယ်လီရတဖတ်ဆောင်းနေပြီဆိုပေမဲ့လေရတဖတ်မျောလင်းချက်တွေကတော့မဲနေရမျိုးတော့မဟုတ်ဘောเนาะမတ်စမန်ယူလာတဲ့အသင်းဆိုတော့လေတော့အာလီချခံရမှာပဲစတက်ဖတ်စလော့လောက်ပဲစောက်အောင်ပါဘောเนาะဒီချိန်ကတော့ရဒီဖတ်စလော့လေးနဲ့ပဲကျန်တဲ့တာဝါလေးတွေ try မဲကတလဲတော့ try နေရင်လေဒီကဒီ network နဲ့ဆိုလို့ရှိရင်เนาะရီဘာဖေသာ Holy Crystal network အဲဒီမှာ6400စိုးတော့မစိုးဘူးเนาะဆိုတော့ဟာ Harry ဒီကဂိုးနှစ်ယောက်ပဲရှင်ကြည့်မယ်ဗျာဒီလားဘိုးလင်းဟိုကောင်တော်တော်မွတ်နေတာ4800ပဲရှိတယ်။4800အိုက်တမ်နှစ်ခုပဲရှိတယ်။4800 2000လောက်ပြတ်တာပေါ့ဂူကနော်။2000လောက်တော့ပြတ်2000လောက်ဆိုအိုက်တမ်တစ်ခွက်စာတော့ပဲပြိတ္တ။ဆိုတော့ Harry ကတော့ဒါ Magic Damage တိုက်မျိုးဖြစ်တဲ့တော့ကတော့နောက်ပိုင်းကျရင်တော့အသီနာရှိတွေပိုင်းတော့ထည့်ရမလားဒါမဟုတ်ပါလေ။ Radiant အမှားလား။ Radiant အမှားတော့အသီနာရှိတို့ကဲအောက်မှာတော့ Tower တစ်လုံးလာပြန်ယူဝိုင်းနေတယ်ပဲ။ First floor နဲ့ trade လိုက်တာ။ trade လိုက်တာကောင်းပါလေ။စိုးပါအမေနော်သူဒီအိုင်းလော်ပေးရမယ်ဒီတာဝါလေးလာထိုင်လိုက်တာလေးရောမဆုံးဒလာတေလို့တော့မရအောင်တော့ဒါကြီးအဲဆေးဖြစ်ပါတယ်သူအရင်ကြီးပြေးတိုးပါမို့အော်ယောပြေးလေးကောင်ရတယ်ပြေးဝင်တာပါဝါရင်းကြာနော်အော်လို့မဆုံးငါပြောလို့ပဲပြေးဝင်တာပါတဲ့လေးကောင်ကြာတဲ့ကိုသူဘက်ကတည်းကလိုသေးတယ်လေတော့ကွာတသက်ကြီးရှက်ခွဲတာငါပြောလိုက်တာပြီးတော့မတိုးတော့ပါဘူးလို့ဆေးဖြစ်ပါတယ်ဒီနီကိုအော်ဖော်ဘီလီရလိုက်တာမစိုးဘူးเนาะဖလက်ကာတော့ရလိုက်ပါတယ်ဥစားတော့เนาะကျွန်တော်ဒီအတီပြောတာမဟုတ်ဘူးဒီတိုင်းပဲပြီးပြီးတော့မတိုးတော့ပါဘူးလို့ဒီဟောပိုင်းနဲ့ဘလူးနဲ့၄ယောက်ကြိုက်တယ်ပြေးဝင်သွားတယ်အဲ့လိုမျိုးရမလောက်ပါဘူးဒါအောင်ဒီကောဈေးကြီးတဲ့ခီလိုမဟုတ်လို့ဒီလားဟုတ်တယ်ချက်တောင်းကြီးပါတယ်ဆိုလို့ရှိရင်တတ်တတ်ကြီးချက်တောင်းကြီးပါတယ်ပြေးလိုက်ရင်တော်တော်နဲ့နာသွားမှာเนาะကျွန်တော်ဘရူရီတို့ပါတော့ identity ကိုဖျက်ပြသွားနိုင်တယ်တကွာစားတော့အဆဆဒီတော့ဝဲကန်လုံးတော့မလုပ်ပါဘူးเนาะဒလာကျော်အရင်ကြီးတော့နေဘူးလေလိုတော့မလုပ်ဘူးเนาะ ACC ယူတိုင်းတော့ Mega Rebound Try လို့ရတဲ့ပုံစံမျိုးကဘနတတာပြန်ရောက်လာပြီ5 on 5ပဲတိုင်းတော့ AC ဆိုင်ပေါ့ပါပဲ
So law le megalit le la try ji mla. Wo win win ma so so shin no la lo ba lo ba lo shi ya nei u sa mu win win lo ya de bo no. Sa sa le di chain ma 403 so lo ya to to yi taung nei de ma lo pa nei bi bo no. Megalit le la try ji mla.So law တော့အပေါ်လဲမှာတော့လာနေပြီနော်လေလန်းနဲ့အောက်လန်းမှာတော့ကျွန်တော်ဒီဘက်မှာမေဂါဘာညာတော့အညီကိုတောင်းလျှောက်တချိုးပေးနေတာဗျအပေါ်လန်းလော့ဖြည့်ရှင်းပြီးွားဆိုမှာလားအောက်လန်းမှာတော့မေဂါတလန်းမဖြစ်မနေပေးရမယ်မစတေးဂျာညက်သွားပြီနောက်မှလည်းယူဆောင်ချက်ပြီးတော့ Dragon Fang တွေဘိုင်းနဲ့ live လို့ရှိသေးလား Dyro အနေနဲ့အတင်းနေ light ထိုးနေတာဗျ strike တွေဒါမှမဟုတ်လဲပတ်တင်ပါဗျာ။ပတ်တင်တော့ပါဗျ။စတိမရှိနေတာတခုဆိုတော့လေ။ဘာဖြစ်နီကိုတောင်းချေတဲ့တိုက်ရဲ့နီကို။ဘာဖြစ်လဲ။သူအောင်လန်းမှာတောင်းဝါလေးတစ်လုံးချိုးပြလိုက်ရတာကစတစ်တေွားတာလာကောင်းမဖြစ်တော့တဲ့ပုံစံပဲပေါ့နော်။အေးဘယ်သူမှမတနာအောင်နီကိုပဲတနာတယ်။မနေ့ကလည်းနီကိုဗလာဒီနာရဲ့ share carry ပေးတာ။ဒီနေ့လည်းပကူရုနဲ့ထိုးပေးပြန်ပြီနော်။ကဲ712နော်တကယ်ကောင်းတဲ့ KD နေပဲ။ဆိုတော့နီကိုဒီဘက်မှာလည်း performance တွေကတော့သူရှေ့မြင်နေရတော့မယ်။ဟုတ်တယ်။ဆိုတော့ second law တွေဘာတွေကတော့ထပ်ဆောင်မှုလုံနေသေးတာဆိုတော့ရတပတ်ပေးပါလေပိတ်ချင်လားနည်းနည်းလေးအောင်ထွက်ချခြင်းနေရနော်ဒီကောင်တွေကခုနလိုမျိုးစတစ်ထမ်းမောက်သွားတယ်အကွက်မျိုးတော့လုံးလုံးမရတော့ဘူးဘာလို့လဲနောက်ဘက်ကိုကြည့်မယ်ဆိုရင်တဖြည်းဖြည်းနဲ့ဟိုကောင်ဘရိုတွေကလိုက်လာနေပြီမလီဖင်ရောတွေပါလေတကွက်ထပ်တိုးလာတယ်နော်ကြည့်ရတာအစင်ပြေနေတဲ့ပုံပါပဲဆောဒီဘက်မှာဒိုင်ရောစထရိုက်ခုနတော့လည်းဂျားညက်သွားတယ်ဆိုတာဒီကောင်ရှိကိုအကုန်လုံးပြေးတိုးလာတယ်ကဘာလို့လုံးလုံးမှမသိဖြစ်သွားတာဟုတ်ကဲ့ပူဖိုင်းတွေပါလေကလည်းမလောက်ဘူးလေကဲဆိုတော့ကြပြောနေတာတော့ဒီ second law လောက်နဲ့ omega လောက် try တာကျဲလဲလို့မရဘူးတော့မှာအဲ့လိုမျိုးဆော့ရားနိုင်မှာရတော့မယ်ပေါ့နော်တစ်ပတ်က max man ပါတဲ့အသင်းဆိုတော့ပွဲချင်းကြာလာရင်တော့နည်းနည်းလေးခတ်လာမှာတက်ရတာတွေပါတွေကကဲဆိုတော့ long 20 second လောက်လုံနေသေးတယ်ဒါတို့ဒီအချိန် easy လေးပဲနေမလားအရင်ကြီးပြေးချတာမျိုးတော့မလုံးနဲ့တော့နော်အဲ knock ခေါ်ပြီးတော့ချတာပဲဖြစ်ဖြစ်အတင်းမှာ long မလာလို့ရှိရင် long လုံပြီးတော့အဲကျန်တဲ့မေဂါတွေ try တာပဲဖြစ်ဖြစ်လုံးတော့လုံးသိနေအဲ့နေရာမှာမနေနဲ့တော့လွန်သားပဲ position လေးပဲလေယူမှာအသေးတွေရလိုက်တာအဲ့နောက်မှာဘယ်တဲ့ပြုတ်သွားနိုင်လဲဒီလားအဲ blue card တွေပါကြီးရယ်စားပြီးသွားပြီဆိုတော့ okay ချတော့မချတော့ပါနီကိုနီကိုဂျက်ဂျက် knock out strike လုံးမပေးလိုက်ဘူးသူတို့ကပဲဇဇူရာသွေးနေသွားပြီဗျာနော်ကျွန်တော် lorry retailer ပေါ့ကတော့တော်တော်လေးစဉ်းစားတော့မယ်နေတာဆိုတော့ဥပမာလေလောတော့သွေးတဝက်မင်းမင်းဆက်ဆက်မမငငငမဲ့လောက်ထားနေမှာနော်မ stake အခြေအနေကြည့်ပေးနေနေပါအော်လာမလေးပကွေရောဘလိုင်းနဲ့ဝင်ပြီးတော့ထိုးမယ်အကွက်ဒီနော်စတိတ်ကလည်းဒီဘက်မှာကျွန်တော်လောလောပါဘယ်တည်းမလူတော့ပါဘူးစိတ်ရှည်ရဲ့လေတကယ်လေတကယ်ဟောဘူးမလာမလူတော့ဘူးဆိုတော့လေစံမဲ့လုံးလိုက်နေတယ်ပဲကျွန်တော်ဒီ second law နဲ့ omega try နိုင်မလားတန်းမူတွေကတော့အရင်ကြီးတော့လွယ်နေမဲ့အနေအထားမျိုးတွေမဟုတ်ဘူးဆိုတော့ညာကျွန်တော်တော့တက်နိုင်ဆုံးမဲ့ omega လေးတော့ရသေးတယ်Game of Future ဒါ2023 Titan Defender လို့ပြောလို့ရတယ်ဟုတ်လား Legendary Champion ဖြစ်လာတာဆိုတော့ PK နဲ့ကအဲဒီတော့လည်းမြန်မာအသင်းနဲ့ကျွန်တော်တို့ Final မှာတွေ့တာပဲနော် Falcon နဲ့လားမသိဘူးဆိုတော့ဒီပွဲမှာတော့ Burmese Ghouls နဲ့ဒါတို့ကဟို Final မဟုတ်ပဲနဲ့ကျွန်တော်တို့လုံးဝဟိုရှုံးတော့ပွဲစဉ်မှာဆော့နေတာဆိုတော့တက်မလားနဲ့အချိန်ကြီးရတနေ့တွေ့ရင်တော်တော်ပြောင်းလဲသွားတာပဲပါပြီဆိုတော့အဲ့မှာ online မှာတော့ law အနေနဲ့ကတော့လာနေပြီအလေလန်းနဲ့ပေါ်လန်းမှာတော့ကျွန်တော်တို့နောက်တစ်မေဂါလေးထပ်ကြည့်လို့ယူအောင်မယ် blink ပြင်းဝင်ပေးမလားတစ်ဖက်မှာ dollar ဟန်ရေးတွေပြနေတယ်မ final blow ဖြတ်ခင်းလိုက်ပြီနှစ်ကောင် P25 ခဲထားတယ်ဒါမှမဟုတ်ရန်ကြီးတော့ damage ဝင်ပေါ်အဲ့မှာဒီတော့ knock wagon လေးတွေဝိုင်းနေတယ်မဟုတ်လေယူဆောင် dragon form ပြောင်းမလားမပေးသေးဘူးမေဂါ3လန်းတော့ရလိုက်ပြီဗျ BG ကျွန်တော်တို့ bar set လုံးမှာလဲ final position တစ်ခုတော့ထပ်ပြမယ်ဆိုတော့ကြည့်ကျင်တယ်အဲ့မှာ ruby offense ဒီမှာ final card လေးလာသွားပြီပလင်းတည်သွားတာဗျာအမလစစအနေနဲ့ import ပဲလဲဂျန်နဂျန်နေသေးတယ်တော့မပကလူဝင်ထိုးပေးသွားတယ်မဇဇူရာအီသန်နှစ်ကောင်တည်ဆုံးသွားလို့ယူဆောင် Dragon Fang နဲ့ပြန်ပတ်လိုက်တယ်မနောက်မှာ Big Beast Jab တွေ No Go Strike တွေ Go Light Nico တကယ်ကောင်းတဲ့ထိုးချက်တွေအောက်မှာတော့ကျွန်တော်တို့၄កောင်တော့ဗျာ Hiroki တည်ဆုံးသွားတဲ့လေတကန်းအနေနဲ့တော့ Game 1တော့ဘလုံးမတော့တောင်းခံလို့မရတော့ဘူးဗျာကျွန်တော်တို့ Yes Burmese Ghouls တော့ပါပဲเนาะ Burmese Ghouls တကယ်ကောင်းပါတယ် Nicoကြတကယ်ကောင်းတဲ့ Nico တပွဲလုံးလိုက်ထိုးပြီးွားတာနောက်ဆုံးချိန်ထိလည်းတကယ်အရေးကြီးတဲ့ maximum ကိုသူထိုးပြီးွားဟုတ်တယ်တနာလာပြီတော့တော်တော်တနာလာပြီဒါကြီး Nico တော်တော်တနာလာပဲ shout out for Nico ပါเนาะကျွန်တော် Nico တကယ်ကောင်းပါတယ် bro ကဲ Nico တော့အသေးလေးနေသွားပြီပေါ့ကျွန်တော် Nico ဒါတော့ဟို bro ပြောတယ်ကိုမြန်မာနိုင်ငံက player မဟုတ်တော့မဟုတ်ဗျာ appreciate လုပ်ရတဲ့ကောင်လုံးတင်တဲ့ကောင်တော့လုံးအောင်ပါပဲဒါမှမဟုတ် Nico bro တကယ်ကောင်းတယ်ဒါ shout out for Nico ပါเนาะတကယ် Nico ကျွန်တော်ဒီနောက်တစ်ချိန်မှာလဲဒါတော်တော်လေးဒါ senior pro player ဦးနေနဲ့မြင်လာ